ကြတော့စပြီးတော့အဲ့တချင်းကိုစပြီးတော့လုပ်မယ်ဆိုပြီးတော့ကျွန်တော်စိတ်ကူးအဲ plan လုပ်တော့ကြည်ရအဲ့တချင်းကိုလုပ်ရတဲ့အကြောင်းရင်းပေါ့ဒီ melody ဒီလေးတစ်ခုဒီ piano piano လေးစရတယ်ဆိုအဲ့ melody ကိုကျွန်တော်ကအဓိကသိမ်းပို့ထားပြီးတော့ကျန်တဲ့အဲ့ပုံမှာဘသူပဲဆိုဆိုကိုဖြစ်နေတာကြီးကိုဆိုမှဖြစ်မယ်ဆိုပြီးတော့ကျွန်တော်အဲ့ရွယ်ချက်ပါကိုတကယ်ဖြစ်တဲ့ဟာပေါ့ဘာလို့ဆိုတော့တချို့တွေကြတော့တချင်းရင်ကိုကလှုပ်ယူပြီးတော့ကိုကကိုအဲ့လိုရေးရမျိုးရှိတယ်ဆိုတဲ့အချိန်မှာလည်းကို့အတံမဲကောင်းအောင်လှုပ်ပြီးတော့ဆိုတာမျိုးလည်းရှိတယ်အဲ့တော့အဲ့လိုမျိုးတွေမဟုတ်ဘဲနဲ့ဟိုအကုန်လုံး surprise လုပ်ပြီးတော့ကျွန်တော်အိမ်ကိုခေါ်လိုက်တာပါပြီးတော့ကျွန်တော်ကသူတို့ကိုတီးလုံးဖွင့်ပြတယ်သူတို့စိတ်ထဲမှာရှိရဲ့ရှင်းရှိရဲ့အတိုင်းချရေးပါလို့ပြောခဲ့တာပေါ့အဲ့တော့အိမ်မှာအကုန်လုံးကထိုင်ရေးကြတာအဲ့တော့ရေးကြတဲ့အချိန်မှာကျွန်တော်ကတန်းသိနေပြီဘာကြောက်လဲဆိုတော့သူတို့ဖြစ်တာကိုသူတို့ရေးတာအဲ့နေမှာသူတို့ဥမာထားပါနေတိုင်းမျိုးဟိုနေရတာမပြောဆိုအိမ်မပြောတော့သူတို့ရေးရမှာဆိုတော့ပြလာတော့အကုန်လုံးကတစ်ချိန်တည်းမှာပြီးသွားတာပေါ့ကျွန်တော်အကုန်လုံးခေါ်လာတာအဲ့ချိန်မှာလေပြီးတော့မှသာကျွန်တော်အစိုးချမ်းနေတွင်တာအဲ့လိုမျိုးလုပ်ခဲ့တဲ့ဟာဆိုတော့လူတိုင်းဖြစ်စဉ်နေနဲ့တွားပြီးတော့တယောက်ချင်းစီကတွားကြိုက်နေတော့လူတွေကဒီထဲမှာမှတ်ပြီပေါ့ဟောကျွန်တော်ဒီတလောက်ကတော့တချင်းဆိုတာအဲ့လိုကိုယ်စိတ်ထဲမှာရှိနေတဲ့ဟာအေးကိုကဒီတချင်းတဲ့ဘုတ်ထဲမှာထည့်လိုက်ရင်အဲ့ဒါတွေကလူတွေကကိုကပြောပြစရာမလိုလူတွေကတန်းပြီးတော့သိတယ်ဒါသူ့ရဲ့စိတ်ညီနေမှာဖြစ်လာတယ်ဆိုနောက်ဆုံးကလေးတောင်သိတယ်အဲ့လိုပြောလို့ရတယ်အဲ့တော့တချင်းကကိုယ်စိတ်ထဲမှာအရှိရှိတိုင်းဟာကိုကထည့်ရအကောင်းဆုံးပဲဘုရားလေနည်းနည်းကွန့်ညင်လဲနည်းနည်းလေးပဲကွန့်တာအကောင်းတော့သိကွန့်လွန်ရင်ကြတော့ကိုယ့်ရဲ့ message ကမပေါ်တော့အဲ့တော့အဲ့တချင်းကတော့အဲ့လိုမျိုးသေချာပြန်ကြည့်လိုက်အဲ့လိုနီးရပါတာပေါ့တကယ် reality ပေါ့တယောက်ချင်းစီရဲ့ဟိုမထင်ထားတဲ့ reality တွေပေါ့ဘာလို့ဆိုဟိုတချို့ရအသေးပဲ꽌နေခြင်းတဲ့လူရှိရတချို့ရအများဟိုဟိုအဲ့ဟိုချီးချီးရမှာဆရာကြီးဆိုတာမျိုးလို့ဖြစ်နေခြင်းတဲ့လူတွေရှိတယ်ဘလို့ပဲရှိရှိတကယ်အဲ့နေမှာဖြစ်တဲ့ဟာတော့ဟိစာသားတွေတိုင်းပကျွန်တော်စိတ်ထဲကပြန်လာတော့သူတို့အဲ့ဒီတော့ကလည်းသူတို့ပဲပေါင်းတာကျွန်တော်သူတို့နဲ့ပဲပေါင်းနေတော့လေဟိုအဲ့ဒီတချင်းကိုဟိုဒီ music ကျွန်းလေးကိုအဲ့ခွဆခွဲရဘယ်သူကတော့ဘယ်နေရဘယ်သူကတော့ဘယ်နေရဆိုတော့လှုပ်ထားပြီးသားဟာလှုပ်ထားပြီးကိုလည်းဆိုပါလို့နေရတယ်နေရလှုပ်ထားပြီးသားဟာဘယ်လောက်လောက်ခုဆိုဘယ်နည်းလောက်ရှိ2004လောက်ကတင်တယ်ထွန်းတာ59လောက်ဟာအဲ့လောက်ကြာ2006လား2004လောက်ပဲပြောဒီကြီးလေးအောင်နားတော့ကျွန်တော်ခြေရဒီတူနီလေးအစာပိုင်းလေးနားတော့တိုင်းလူကချက်ချင်းတာကိုဆွေးဖို့ဘယ်လိုဒီကုတ်ကူခံစားမှုဖြစ်နေတန်းပြီးတော့ကြာသွားတာအဲ့တော့အဲ့ဒီတူနီလေးအောင်ဒီလိုမျိုးရှာလို့ရှာတူရဲ့ကြည့်ရတော့ကျွန်တော်လည်းဆွေးနေတဲ့အချိန်မှာထွက်လာတာဖြစ်မှာအဲ့လိုကျွန်တော်ချက်တီးကြီးကအဲ့လိုမျိုးပေါ့ကျွန်တော်အဲ့လိုကအဲ့လိုဆွေးလို့ကောင်းတဲ့အချိန်အရွယ်အချိန်မျိုးဆိုတာလေအဲ့လိုဖြစ်မှာဟုတ်ရေကြပြောတာသိမှာကောင်းအဲ့ဒီကာလာဆိုတော့တကယ် feeling စစ်မှန်နေဟုတ်အခုကာလာလည်း feeling စစ်မှန်နေရှိပါတယ်နောက်များလည်းရှိအောင်ပါကျွန်တော်တို့ဟုတ်အဲ့တော့အခုဒါတခြားစိနေတွေလည်းခုကြည့်ကြရတာဒီကြီးလေးကတော့ဘာလို့မှတ်ရဖြစ်နေလဲဆိုတော့ဒါသူတို့အပြင်ကတခြားသူတွေပါ collaboration လုပ်ကြရဲ့ဘယ်လိုဆိုလဲသူတို့တွေကမရောဖြစ်ဖို့လာကြတယ်ဟုတ်ဆိုပေးရတဲ့အချင်းမျိုးဖြစ်တော့ဟုတ်မရရနိုင်ဘူးဟုတ်ကြိုက်ကြတယ်လို့ဒီရှင်တို့ကိုကြည့်တတ်တယ်လို့ဟုတ်ဒီမှာကနာရကလာဘူးကြောက်ကြောက်ပေးတယ်။အော်ဟောပေါ့ကျွန်တော်ကတော့ကျွန်တော်ရဲ့ဟိုစိတ်ထဲမှာဟိုဖြစ်နေတဲ့ခံစားချက်လေးကိုယနေ့ထိလူတွေကပြောတဲ့အထဲမှာသို့မဟုတ်လေကြိုက်ကြတယ်မှာပါနေလို့မဲ့ဆိုတော့ကျွန်တော်ကတော့ဒါဟိုကျွန်တော်တို့ကတော့အရန်ကိုကျေနပ်တာကိုတဘောရယ်ဘယ်လိုပြောမလဲဟိုကျေနပ်တာလို့ကျွန်တော်ပြောလို့မရပါဘူး။ကိုယ့်ရဲ့တခြင်းလေးထုတ်လုပ်လိုက်တယ်ဆိုတော့ကိုယ့်ရဲ့တကယ်ယင်ရဲ့ကိုသားကြီးကိုထုတ်လုပ်လိုက်တယ်လို့အဲ့တော့သူတို့ဆက်သွားနေဆိုတော့ပျော်တာပေါ့ဘယ်လိုပြောရမလဲဒါ PD ဖြစ်တယ်ဘာလို့ PD ဖြစ်တာ PD အဲ့တော့သူများတွေကဟိုပါပေါ့ဝိုင်းပြီးတော့စူထားကြရတဲ့အတွက်ဟိုပါပေါ့ကိုကအဲ့အချီအချီရမှာကိုကကိုတကားလေးဟိုအားငယ်နေတော့မှအဲ့အချစ်တခြင်းနားထောင်လိုက်တော့အကုန်လုံးဝိုင်းပြီးတော့ဟို powerful ဖြစ်တာပေါ့ဟုတ်တယ်လည်းဒီလိုခံစားရတာအဲ့လိုမျိုးခံစားကြရ
အဲ့လိုလူတွေနားနှုတ်ပေးတဲ့နေနားထောင်တဲ့အချိန်မှာသူတို့စိတ်ထဲမှာရတဲ့ခံစားချက်တိုင်းကျွန်တော်တို့ရတယ်